ແລະဟုတ်ကဲ့အားလုံးပဲမင်္ဂလာပါအားလုံးပဲမင်္ဂလာပါခင်ဗျာနော်ကျွန်တော်ရဲ့ဒီဗီဒီယိုဖိုင်အတူအစလေးတွေတင်ပေးနေတယ်ကျွန်တော်ရဲ့ဒီ Facebook page စာမျက်နှာပေါ်မှာပေါ့နော်အဲဗီဒီယိုဖိုင်လေးကိုကျွန်တော်တို့တမီနေလောက်ကျွန်တော်တို့အနှဲငယ်လေးကြည့်ပေးပါလို့မေတ္တာရက်ခံအပ်ပါတယ်ခင်ဗျာနော်အဲ့လိုမျိုးကြည့်ပေးတဲ့အခါမှာကျွန်တော်ကဒီ view လေးတွေရရှိလို့ဆိုရင်ကျွန်တော်ဒီ move ပို့ပေးတဲ့ဝင်ငွေလေးကိုရရှိမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ဆက်လက်ပြီးဒီ connection ကို join တဲ့အခါမှာကျွန်တော်တို့ကဒီတမီနောမှာဝင်ရမယ်ကျွန်တော်တို့ရဲ့ဒီငုတ်ကလေးအကြောင်းကိုကျွန်တော်တို့အနှဲငယ်လေးပြန်ပြီးဆွေးနွေးရအောင်ပါခင်ဗျာနော်အရင်ကျွန်တော်ဒီ Facebook page မှာရောကျွန်တော်တို့ဒီ Facebook ရဲ့ကျွန်တော်ရဲ့နေရာမှာရောဒါ YouTube မှာရောကျွန်တော်တို့ကတင်ပေးပြီးသားဖြစ်ပါတယ်ခင်ဗျာနော်အဒီမှာတစ်ခါကြာကျွန်တော်တို့ Facebook မှာကျွန်တော်တို့ဗီဒီယိုအတိုလေးဖြစ်ဖြစ်အစီလေးဖြစ်ကျွန်တော်တို့တစ်ခါ define ညနေထပ်ပြီးတော့လုပ်ပြပေးအောင်ပါဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကဒီမှာလိုအပ်တဲ့သူ့ရဲ့ terminal လေးကိုကျွန်တော်တို့ယူလာပြီပေါ့ခင်ဗျာနော်ဒါဆိုရင်ကျွန်တော်ဒီမှာ join ထားတဲ့ကြိုးလေးတွေကိုခဏဖြုံးမယ်။အပြီးရကျွန်တော် main power လေးခဏပိတ်လိုက်ပါဦးမယ်ခဏလေးပါနော်။ဟုတ်ကဲ့ဒီမှာဆိုရင်ကျွန်တော်တို့ဆက်လက်ပြီးတော့အဲလုံးမဲ့လုံးလေးရကြတော့ကျွန်တော်ဒီကြိုးလေးကိုကျွန်တော်တို့ဖြုတ်ပြီးလို့ရှိရင်ကျွန်တော်ဒီ terminal လေးကိုနေရာချမယ်ပေါ့နော်။အဲ့တော့တင်မီလောလေးကိုနေရာချတဲ့အခါမှာကျွန်တော်တို့ကဒီတစ်ဖက်တစ်ချမ်းစီရှိတော့ပေါ့ခင်ဗျာနော်အဲ့တော့ဒီမှာကသူကကဘာအနေနဲ့ပေါ့နော်ကျွန်တော်တို့အတွင်းကိုအဲဘာညာတရကာတွေမဝင်အောင်ကောက်ွယ်ထားတဲ့ဟာလေးတခုစီမယ်ဒါဆိုရင်ကျွန်တော်တို့ကဒီကြိုးလေးသုံးမင်းစီးတဲ့အနေထားမှာကျွန်တော်တို့ဒီတစ်ချမ်းကိုပေါ့နော်ဒီမှာကျွန်တော်တို့ကသူ့ကို star data တုပ်ပြုလို့ရအောင်ဒေတာအသုံးရင်လည်းတုပ်လို့ရအောင်ကျွန်တော်တို့ကကွဲပေးရမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့တစ်ဖက်ကိုကျွန်တော်တို့ကြိုက်တယ်လို့စီနီယာမသိဘဲနဲ့ပေါ့နော်ဘယ်ဟာတစ်ဘယ်ဟာနင့်ဆိုတော့မသိဘဲနဲ့ကျွန်တော်တို့ကရမ်းပြီးတော့အရင်ဆုံးတပင်ကိုအရင်ထည့်လိုက်မှာဖြစ်ပါတယ်တချမ်းကိုပေါ့နော်အဲတုပ်ပင်စလုံးကိုထည့်လိုက်မယ်ထည့်လိုက်လို့ပြီးသွားပြီဆိုရင်လည်းကျွန်တော်တို့ကဒီကြံနေတဲ့တုပ်ပင်ကိုကြတော့အာလူချင်းတဲ့ပုံစံတိုင်းထည့်လို့မရတော့ပါဘူးနော်ဒါဆိုရင်ကျွန်တော်တို့ကအဲဒီမှာမီတာလေးနဲ့ပေါ့နော်ဒီတပင်ကိုကင်ဒီတပင်ကိုကင်လိုက်ခလဲကိုပေါ့နော်ကျွန်တော်တို့ကဒီနေရာမှာ U1 V1 W1 ထပ်ပြရမှာပေါ့နော်ဒီဘက်ကထားလိုက်ရပါတယ်ဒါပေမဲ့ကျွန်တော်တို့ကအတန်ရပေါ့နော်ဒီရဲ့သူ့ရဲ့စတင်းထက်အနေထားတော့ရှိပါဒါပေမဲ့ကျွန်တော်တို့ကဒီမှာကြိုက်တယ်လို့ထားကြည့်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီဟာလေးတပင်ကိုထောက်လို့ရှိရင်ကျွန်တော်တို့ကဒီရဲ့တဆွဲလေးထပ်ပြရမှာဥပမာဖြင့်ဒီမှာတင်းမှထားရင်ကျွန်တော်ဒီ3မှထပ်ပြရမှာဖြစ်ပါတယ်တိုင်ပါမယ်အဲကျွန်တော်ဒီမှာခဏလေးချိန်လိုက်မယ်။ဟုတ်ပြီ။လိုက်ပြီးတော့ကြည့်ကြည့်မယ်။အဲဒါဆိုရင်ဒီတရားကျိုးနဲ့ကျွန်တော်တို့တက်နဲ့သုံးဖို့ခင်ဗျာနော်။ဒီတက်ကျိုးနဲ့ဒီမှာတင်းနေတဲ့ဟာကိုကျွန်တော်တို့ကတဆွဲဖို့ခင်ဗျာနော်။တဆွဲထားမယ်။အဲဒီလိုလေးထားမယ်။ဟုတ်ပြီ။တဆွဲလေးထားလိုက်မယ်။ပြီးရင်ကျွန်တော်နံပါတ်2ကိုကင်မယ်။အဲ့ဒါပါနေရဒီမှာမှန်နေပြီ။အဲ့ဒါဆိုရင်ကျွန်တော်ကနှစ်ကိုတင်းမှာထားမယ်။အဲဆုံးအစပေါ့ခင်ဗျာနော်။မီတာတိုင်းလိုက်လို့ရှိရင်ကျွန်တော်တို့ကဒီတဆွဲကလေးဖြစ်နေရမှာနော်။ဘယ်လိုတဆွဲလေးဆိုတော့ကျွန်တော်ပြပါမယ်။ဥပမာဖြင့်ကျွန်တော်ကဒီအောက်ကလိုင်းမှာတင်းနေတော့ရှိတဲ့တဆွဲလေးတင်းနေနေအဲနင်းသုံးအဲသုံးနဲ့တင်းနေလိုလေးရှိနေရမှာဖြစ်ပါတယ်။ဒါကြတော့ကျွန်တော်တို့ကဒီဟာကိုကျွန်တော်တို့ကဒီ star data ပေါ်ထုတ်နဲ့မောင်းမယ်ဆိုလဲကျွန်တော်ဒီဘက်မှာ3ပင်ဒီဘက်က3ပင်ဒီဂျိုးတွေဝင်ပြီးလို့ဆိုရင်သူ star data ခွဲလို့ရတယ် data အနေနဲ့ပေါင်းမယ်ဆိုလဲကျွန်တော်ကဒီမှာပေါ့နော်အဲဒါကြတော့ data အနေနဲ့ပေါင်းထားတာဖြစ်ပါအခုဒီမှာကျွန်တော်တို့ကဒီမှာပြန်ပြီးတော့လေ့လာကြည့်မယ်ဆိုတော့မှ U1 နဲ့ U2 ဒီတဆွဲကလေးဖြစ်နေတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒီမှာ U1 နဲ့ U2 အဲတင်းတဲ့နင်းနဲ့ပေါ့ခင်ဗျာဒီမှာလဲတင်းတဲ့နင်းနဲ့အပြီးရင်နေနဲ့3နဲ့3နဲ့တိတ်နဲ့ဒါဆိုရင်မှာ U1 U2 V1 V2 W1 W2 ဆိုပြီးတော့သူဟာနဲ့သူအဲရှိနေတာဖြစ်ပါတယ်ခင်ဗျာနော်ဆိုတော့ဒါလေးကိုကျွန်တော်တို့နေရာချပြီးွားလို့ရှိရင်ကျွန်တော်တို့ကဒီအခွန်ကိုပေါ့နော်သူ့ရဲ့ကဘာကိုကျွန်တော်တို့ထည့်ပါမယ်အကျိုးလေးတွေလက်ငယ်အထက်မှာဆစင်းလေးလေးဖြစ်အောင်တော့ကျွန်တော်တို့လုပ်လိုက်မယ်ပေါ့နော်ပြီးရင်သူ့ရဲ့အဖုံးလေးကိုကျွန်တော်တို့ထည့်မယ်ဒီဒါလေးကိုကျွန်တော်တို့ကတာဆင်းကြီးအနေနဲ့လုပ်ပြီးစေးပိုင်းမယ်ပေါ့ခင်ဗျာ။ဟုတ်ကဲ့ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီအဖုံးကိုသူ့ရဲ့နေရာကြအောင်ကျွန်တော်တို့ခဏငယ်လေးထည့်မယ်ပေါ့နော်။အဲဒီမှာ
တော့မကလေးအနှံ့ငယ်သူ့ကိုပေးထားတဲ့ဒီပုံစံလေးဖြစ်ပါတယ်နော်အာကျွန်တော်တို့ကဒီပစ္စည်းလေးတွေကိုဖြုတ်တဲ့အခါမှာကျွန်တော်တို့ကဒီတတ်နိုင်သလားပေါ့နော်သူ့ရဲ့ပုံစံအတိုင်းပေါ့ဥပမာဖြင့်ဒီမှာဝင်မဲ့မီးဝင်မဲ့ပါဝါမေဂျာကျွန်တော်ဒီဘက်ကဝင်လိုက်ရတော့ဒီလိုထိုင်းရင်လည်းဘယ်လိုဝင်တဲ့ပုံဖြစ်မလဲဒီလိုထိုင်းရင်ဘယ်လိုဝင်ဆိုတော့အရှိကဝင်တာတော့မရှိပါဘူးနော်အဲမော်တော်ဇာထိုးထိုင်းရင်တော့ကျွန်တော်ကဒီအောက်ကနေဝင်တော့ဒါစားဒါကြောင့်မို့လို့ကျွန်တော်တို့ကဒီဖြုတ်တဲ့ခါမှာသူ့ကိုကျွန်တော်ကဒီနေရာမှာအဲရိုက်မှန်လေးနဲ့ဖြစ်စီပေါ့နော်မတ်ဆူလေးနဲ့ကျွန်တော်မတ်ထားပြဖို့လိုပါတယ်။အရေးကြီးလားဆိုတော့အရေးကြီးပါတချို့ဒီကျိုးအဝင်တွေတိုးရတဲ့ခါမှာကျတော့ကျွန်တော်တို့အဲမလိုအပ်ပဲနဲ့ဟိုမရောက်ဒီမရောက်လေးတွေဖြစ်နေတတ်ပါတယ်ခင်ဗျာနော်။အဲဒီမှာကျိုးလေးတွေကျွန်တော်နေရာတိတ်ချချပြလို့ရှိရင်ဒီထက်ကိုသူ့ရဲ့စကူမူလီလေးနဲ့ကျွန်တော်ကဆွဲသွားမှာဖြစ်ပါတယ်ခင်ဗျာနော်။အဲ့တော့ကျွန်တော်တို့ဒီမှာသူ့စီးတဲ့မူလီလေးတွေကိုကျွန်တော်ကအကောင်လုံးပြန်ပြီးတော့ကောက်ထည့်သွားမှာဖြစ်ပါတယ်။အဲ့နံပါတ်၈မူလီလေးနဲ့ပေါ့ခင်ဗျာနော်။ဒီတွဲမိုင်းကိုကျွန်တော်တို့မူလီစပြီးတော့ထည့်ပါမယ်။နောက်ပြီးတော့ကျွန်တော်တို့မူလီကိုအတင်းကျလို့မရသေးပါဘူး။အလုံးပေါ့နော်လေးခုရှိတဲ့ဟာကိုကျွန်တော်က၄ဘောက်စလုံးအဝင်သွားပြီဆိုတော့ကျွန်တော်တို့ပြီးပါမှာပဲမူလီကိုနေရာအသေးချကြပ်ပေးရမှာဖြစ်ပါတယ်ခင်ဗျာနော်ဒီမှာကျတော့လောလောဆယ်မှာကျွန်တော်ကအဲတလုံးထည့်ပြီးနောက်တလုံးကိုလည်းချောင်ချောင်လေးနဲ့ထားတာဒါဆိုကျွန်တော်လှုပ်ရှားပြီးတော့အပေါင်းမတဲတဲ့အခါမှာဆိုရင်ကျွန်တော်ကလက်ငယ်ချိန်ကြီးယူလို့ရပါတယ်အဲတကယ်ကျွန်တော်တို့ကတစ်ဖက်ကိုအသေးကျလိုက်လို့ရှိရင်ဒီမှာလောက်ရှားလို့မရတော့တဲ့အတွက်ကျွန်တော်ကဒီသူ့ကိုဘယ်လိုချိန်လို့ချိန်ပေးရမှန်းမသိဖြစ်သွားတတ်ပါလေခင်ဗျာနော်ဒီမှာကျတော့ကျွန်တော်တို့ကဒီအောက်မှာခတ်ထားတဲ့လောဘကွင်းကိုအနေအားကြအောင်ကျွန်တော်တို့လုပ်မယ်ပြီးလို့ရှိရင်ဒီတင်မီနော့လေးကိုကျွန်တော်တို့ကသူ့ရဲ့နေရာအောင်ကြအောင်ချပါမယ်ပြီးရင်အခုဒီမှာမူလီလေးလုံးစလုံးကျွန်တော်တို့ရရှိသွားပြီဆိုရင်မူလီကိုအဲအသေးကျလို့ရပါပြီပေါ့နော်အပေးပြီးသွားရင်ကျွန်တော်ဒီဟာလေးတွေကိုခဏထားရမယ်ပြီးရင်ကျွန်တော်ဒါသူ့ရဲ့ဟိုစီနီယာတိုက်ပေါ့ခင်ဗျာတော့ဒီမှာဆိုရင်ကျွန်တော် U1 U2 V1 V2 W1 W2 ဒီဘက်ပေါ်က2တွေထားရပါတော့เนาะပြီးလို့ရှိရင်ဒီတော့ကျွန်တော်မှာဒီဟာသူ့ရဲ့မာကာလေးတွေကိုပဲပြန်ဖြုတ်ပြီးလို့ရှိရင်ကျွန်တော်ကထည့်လို့ရရင်ထည့်ပေးလိုက်ပါမယ်เนาะထည့်လို့မရရင်တော့ကျွန်တော်မထည့်တော့ပါဘူးအာလာဆိုရင်ကျွန်တော်ဒီမှာ U1 ကိုဆက်ထည့်ပါမယ်အဲဒီမှာမိကျိုးကြည့်ရတဲ့အတွက်အကယ်လို့ထည့်လို့မရရင်ကျွန်တော်တို့မထည့်တော့ဘူးပေါ့ခင်ဗျာနော်ထည့်ကြည့်မယ်ပေါ့ထည့်လို့ဝင်ရင်လည်းကျွန်တော်တို့ဒီတိုင်းပဲထည့်ပေးလိုက်မယ်အဲဒါမှ U1 ဒါကျွန်တော်တို့က V1 အဲရှင်းပြီးရင်ကျွန်တော်တို့ကဒီကျိုးစင်နေလို့ရှိရင်လည်းဖျက်လို့ရပါသေးတယ်နော်ကျွန်တော်ကဒီမှာဒီကွင်းလေးတွေမကာလေးတွေပြန်ထည့်ရလဲလွယ်အောင်ကျန်လိုက်လို့ကြရပါတယ်အော်ဒီဝိုင်းတမီဝိုင်းအာ UVW UI ကျွန်တော်ဟိုဘက်ကျောင်းကိုကျတော့နှစ်ပတ်နှစ်ကနေစပြီးတော့ထည့်သွားမယ်ပေါ့ခင်ဗျာနော် UVW ဒါမှမဟုတ်လဲ WUV အဲဒီမှာကျတော့ကျွန်တော် W အဲ့တော့ W2 ပြီးပြီလို့ရှိရင်ကျွန်တော်က G2 လာမယ်နော် G2 ရဲ့ G2 လာမယ် G2 ပြီးရင်ကျွန်တော်ကမှ V2 ကိုထည့်ပြရပါတယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာနေရာရပြီပြီးရင်ကျွန်တော်ကဒီသူ့ရဲ့တင်မီနော့ပေါ့နော်တင်မီနော့လေးကိုကျွန်တော်တို့ဒီမှာပြန်ပြန်ပြီးတော့ထည့်တယ်ပြီးမှကျွန်တော်တို့ကဒီကမူလီလေးတွေဖြုတ်ပြီးရင်ကျွန်တော်တို့အာဒီအသေးပန်းထားတဲ့ wire ကျိုးကိုထည့်မယ်ပြီးရင်ကျွန်တော်တို့ကဒီဘဂျန်တာနဲ့တခါထပ်ပြီးတော့စမ်းမယ်ပေါ့နော်မအားလို့အပ်တဲ့သူ့ရဲ့အမူလီလေးတွေရှိပါတယ်
ပြီးတော့ကျွန်တော်တို့ကဟိုအိလက်အသေးလေးနဲ့ခါကြက်ပြီးတော့အကြီးလေးနဲ့အာရပါရအကုန်လုံးကိုလိုက်ပြီးတော့ကြက်ထည့်လိုက်မှာဖြစ်ပါတယ်ခင်ဗျာနော်အကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုကြည့်တဲ့အခါမှာကျွန်တော်တို့ဒီစက္ကန့်60လောက်တော့အနည်းငယ်လေးကြည့်ပေးပါနော်ဒါမှကျွန်တော်တမီနဲ့မှကျွန်တော် view တစ်ခုပဲရပါတယ်ခင်ဗျာနော်အားပေးရအောင်လဲကျေးဇူးတင်ပါတယ်ပြီးလို့ရှိရင်ကျွန်တော်ကဒီမှာဒီကမူလီတွေအကုန်လုံးဖြုတ်ပြီးလို့ရှိရင်ကျွန်တော်ဒီမှာလိုအပ်တဲ့ကလေးကွဲကိုပုံခွင်းလေးကိုပေါ့နော်ထည့်မှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်ကျွန်တော်ကဒီမှာလိုအပ်တဲ့မူလီတွေလည်းကျွန်တော်တို့ဖြုတ်လိုက်ပြီးပြီးရင်ကျွန်တော်တို့ကဒီမှာသူ့ကိုအဲကလစ်ကွင်းလေးပေါ့နော်ကျွန်တော်တို့ဒီတင်မီနောက်မှာဝင်မဲ့ကျွန်တော်ဒီဘောကွင်းလေးပေါ့နော်အဲဒါလေးကိုကျွန်တော်တို့ကစပြီးတော့ထည့်ပါမယ်